အုပ်စုနောက်ဆုံးဘွဲ့မှာကျိတ်နေကစားပြီးချီတီတင်ကွာတာတက်နိုင်ခဲ့တဲ့တည်းအိတ္တရာပြည်ကိုပါမေကဖလာပြိုင်ပွဲအုပ်စုဒီနောက်ဆုံးဘွဲ့မှာချီတီကပနားမကိုကျိတ်နေကစားပြီး၄ခု၂ခုနဲ့အနိုင်ရလို့ကွာတာဖိုင်နယ်တက်သွားခဲ့ပါတယ်။လက်ရှိချန်ပီယံအသင်းဖြစ်တဲ့ချီလီယာအုပ်စုတင်းမှာတပွဲနိုင်တပွဲရှုံးသွားလို့ပနားမနဲ့ရပ်မှတ်သုံးမှတ်စီတူပြီးအခုပွဲဟာနောက်ဆုံးတက်ဖို့အဆုံးပြတ်ဖြစ်ခဲ့တာပါ။လက်သစလုံးအတွက်မျော်လင့်ချက်ရှိနေလို့အပြန်အလှန်ကူးတွေတွင်းကြပြီးပွဲကောင်းတပွဲဖြစ်ခဲ့ပါတယ်။ပွဲစ9မိနစ်မှာတင်ကွင်းလယ်လူကမာကူကပနားမအတွက်ဂိုးစတင်ပြီး15မိနစ်နဲ့43မိနစ်တွေမှာတက်စင်မူဘာကက်စ်ကချီတီအတွက်ခြေပါကူးနဲ့ဥဆောင်ကူးတွေတင်ပါတယ်။ဒုတိယပိုင်းပြန်ဆမှာအာစနယ်တက်စင်မူဆမ်ချက်ကချီတီအတွက်တတိယကူးတွင်ပြီးပွဲချိန်55မိနစ်မှာပနားမအတွက်လူစားဝင်တက်စင်မူအာရိုရိုကတကူပြန်ချပါပါတယ်။ဒါပေမဲ့ပွဲပြီးကန်ဒီမှာဆန်းချက်ကနော်တကူထပ်သွင်းပြီးချီတီနိုင်ရခဲ့တာဖြစ်ပါတယ်။အုပ်စုဒီနော်ဝဲမှာတော့အာဂျင်တီးနားကဘူလီဗီးယားကို3ခုပြန်နဲ့နိုင်ရပါတယ်။ဒါကြောင့်အုပ်စုဒီမှာရာနှုန်းပြည့်နိုင်ပွဲရတဲ့အာဂျင်တီးနားက6မှတ်နဲ့ပထမ။နှစ်ပွဲနိုင်ရတဲ့ချီတီက6မှတ်ရပြီးဒုတိယနေရာနဲ့ควอเตอร์ไฟนอลကိုတက်ရောက်သွားတယ်လို့ရိုက်တာသတင်းမှာဖော်ပြထားပါတယ်။ကျွန်တော်အားဝင်ပါ